အစိုးရတာဝန်ရှိသူတွေနဲ့ဆွေးနွေးမယ်ခရိုင်ကိုကိုယ်စားလှယ်အဖွဲ့မှာတပ်ပိုင်းဆိုင်ရာတာဝန်ရှိသူတွေလည်းလိုက်ပါလာပြီးနှစ်ဖက်အကြားပဋိပက္ခရှင်းချရေးကိစ္စတွေကိုဆွေးနွေးသွားမယ်လို့ငြိမ်းချမ်းရေးဆွေးနွေးအကျိုးဆောင်နေထံကသိရပါတယ်။လက်ရှိမှာအစိုးရနဲ့အဖြစ်ခက်ရစေမလို့ဆောင်နိုင်သေးတဲ့ကချင်လူမျိုးရေးအဖွဲ့ ခိုင်အိုခိုင်ကခေါင်းဆောင်နေနဲ့နိုင်ငံတော်သမ္မတတမတော်ကာကွယ်ဦးစီးချုပ်စားတဲ့အစိုးရခေါင်းဆောင်တွေဟာမက်ရှလာစနေနေ့ဓမ္မမဟုတ်မက်ရှလာစတုံးရနေ့မှာနေပြည်တော်မှာတွေ့ဆုံမှုစီစဉ်ခဲ့ပေမဲ့ခိုင်အိုကိုယ်စားလှယ်အဖွဲ့ရဲ့ခီးသွွာလာရေးကိစ္စတွေကိုညှိနှိုင်းနေရတာကြောင့်တတ်မှတ်ရတဲ့အတိုင်းတွေ့ဆုံနိုင်မှုမရှိခဲ့ပါဘူး။ဒါကြောင့်မက်ရှလာစချောက်ရနေ့မှာရန်ကုန်မြ
ွေအတွင်းရေးမှူးဒေါက်တာလက်ကြာနဲ့ဒုတိယစစ်ဦးစီးချုပ်ဗိုလ်ချုပ်ကွမ်မော်တို့ဟာထိုင်းနိုင်ငံချင်းပိုင်ကနေလာရောက်မှာဖြစ်ပြီး KIO အဖွဲ့ရဲ့ငင်းချမ်းရေးဆွေးနွေးတဲ့အဖွဲ့ကောင်ဆောင်ဦးစွန်လုတ်ကန်ဦးဆောင်တဲ့ကိုစလဲ20လောက်ကတော့လိုင်ဇာနန်ဆိုင်ရဲ့မြကြီးနားလမ်းကြောင်းကနေမြကြီးနားမြို့ကိုလာရောက်ဖို့စီစဉ်ထားတာကြောင့်လိုင်ဇာကလာမဲ့ KIO ကိုစလဲတွေကိုမက်စလာ12ရက်နေ့မှာတွားရောက်ကြိုဆိုကြမယ်လို့သိရပါတယ်KIO ကိုစလဲအဖွဲ့ရဲ့ခရီးသွားလာခွင့်ကိုတော့သက်ဆိုင်ရာကမက်စလာ17ရက်နေ့မွန်လယ်ပိုင်းကခွင့်ပြုပေးခဲ့တယ်လို့အစိုးရနဲ့ KIO အဖွဲ့တို့ရဲ့ငင်းချမ်းရေးဆွေးနွေးပွဲတွေမှာပါဝင်ဆောင်ရွက်နေတဲ့မြကြီးနားမြို့အခြေဆိုင်ငင်းချမ်းရေးဆွေးနွေးရေးအကျိုးဆောင်အဖွဲ့ PGC ကသိရပါတယ်